အားလုံးပဲမင်္ဂလာပါ Mandalay Coding Academy ကနေပြီးတော့မှကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ coding ပိုင်းကိုသင်ကြားပေးနေတဲ့ coding instructor ချန်ပီယံဖြစ်ပါတယ်ဗျကျွန်တော်ဒီနေ့လုပ်ပြမယ့် animation video လေးကတော့ Scratch programming ကိုသုံးချပြီးတော့မှဘောလုံးကန်တဲ့ animation video လေးတစ်ပုဒ်ကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီဒါကတော့ကျွန်တော်ရဲ့ Scratch editor ပါကျွန်တော်ရဲ့ account ကတော့ MGA1996 ဖြစ်ပါတယ်ဒီထက်ဝင်တာကျွန်တော်ရှင်းပါတယ်ကျွန်တော်ဒီမှာဆိုတော့နော် scratch.mid.edu ဆိုပြီးရိုက်ထည့်လိုက်လို့ရှိရင်နော်ခုနက editor လေးကိုရောက်တော့မှာဖြစ်ပါတယ်ကျွန်တော်ကတော့ scratch account ကို create လုပ်ထားတာဖြစ်တဲ့အတွက်ကျွန်တော်ဒီတော့ဝင်မှာရောက်နေမှာဖြစ်ပါတယ်ပေါ့နော်တကယ်လို့ scratch account ကို create လုပ်ထားအောင်ဆိုလို့ရှိရင်လေအိမ်မှာကျွန်တော်တို့ scratch ကို account ကိုကျွန်တော် create လုပ်ပြီးတော့မှ login ဝင်လို့ရတယ်နော်ဒီတော့ရောက်ပြီဆိုတော့လည်းပြန်နေကျွန်တော်ကကုတ်ရေးမဲ့နေအောင်ကျွန်တော်စပြီးသွားမယ်နော်ကုတ်ရေးမဲ့နေအောင်သွားမယ်ဆိုတော့ကျွန်တော်ဒီမှာ create ဆိုတဲ့ button လေးရှိပါတယ်create ဆိုတဲ့ button လေးကိုကျွန်တော်ကဒီမှာနှိပ်လိုက်မယ်ပေါ့ဟုတ်ပြီနှိပ်လိုက်မယ်ဆိုရင်တို့အခုလောဆယ်တော့ဒီ editor ကနေloading လုပ်နေရပါတော့internet ပေါ်မှာမူတည်ပြီးတော့မှနည်းလေးအနည်းနဲ့အမြန်တော့နည်းနည်းတော့ကြာလိမ့်မယ်ထင်တယ်ရှင်းလေးမလုပ်ခင်ပေါ့ကျွန်တော်နည်းလေးဒီ editor အကြောင်းကိုကျွန်တော်နည်းပါးနည်းလေးရှင်းပြချင်တယ်ပေါ့နော်ကျွန်တော်တို့ကနေပါ code block တွေကိုရေးတဲ့အချိန်မှာဘယ်ဟာတွေကိုအသုံးပြုပြီးရေးရမလဲဆိုတော့ခါကျတော့ဒီဘက်မှာရှိရဲကျွန်တော်က code block တွေကိုအသုံးချပြီးတော့မှရေးရမယ်ဒီမှာတော့မျိုးစုံပါတယ် motion block ဆိုလို့ရှိရင်ကျွန်တော်ဒီဘက်က character လေးတွေကိုကျွန်တော်ဘယ်လို move on လုပ်ရမလဲဆိုတဲ့ဟာကိုအသုံးပြုရေးချင်တယ်ဆိုလို့ရှိရင်เนาะဒီ motion block တွေကိုအသုံးချပြီးတော့မှရေးရတယ်ပေါ့နော်ဟုတ်ပြီဒီ low block တွေကဘယ်လိုမျိုးသုံးရလဲဆိုတော့ခါကျတော့ဒီ character လေးကိုနည်းနည်းကြည့်ချင်တာလားအမသေးချင်တာလားဒါကြောင့်ကျွန်တော်ကဘယ်လို rotate ဘယ်လိုပြောင်းလဲချင်တာလဲပေါ့နော်အဲ့လိုပုံစံမျိုးလေးပြီးတော့ခါကျ graphic effect တွေထည့်ချင်တာလားစသဖြင့်သူ့ရဲ့ look ပေါ့နော်သူ့ရဲ့ look ကိုပြောင်းချင်တယ်ဆိုလို့ရှိရင်เนาะကျွန်တော်ကဒီ low block လေးတွေကျွန်တော်သုံးလို့ရတယ်ဗျဒီ sound block လေးကတော့ဒီ background game ပဲဖြစ်ဖြစ် animation video လည်းဖြစ်ဖြစ် background sounds အတန်လေးထည့်ချင်တယ်ဆိုလို့ရှိရင်เนาะကျွန်တော်ဒီ sound blocks လေးတို့ကျွန်တော်သုံးလို့ရတယ်ဒါလေးက event blocks လေးပေါ့ event blocks လေးကတော့ကျွန်တော်တို့ကဘယ်လိုပုံစံမျိုးလေးလဲဆိုတော့ခါကျတော့ကျွန်တော်ဆိုပါတော့နော် game ကို run တဲ့အချိန်မှာကျွန်တော်ဘယ်လိုအနေထားမျိုးဆိုလို့ရှိရင်ဘယ် code တွေကို run နေတာလဲပေါ့စသဖြင့်အဲ့လိုမျိုးပုံစံမျိုးဆိုလို့ရှိရင်တော့ဒီ event blocks တွေကိုသုံးပါတယ် event blocks ဆိုတော့များများကတော့ကျွန်တော်ဒီပေါ့နော် code script ရဲ့ပထမဆုံးအစပိုင်းမှာသုံးရတာများတယ်ပေါ့ဒါတွေကတော့ကျွန်တော်တို့က control block တွေပေါ့ control block တွေကတော့ကျွန်တော်တို့ဘယ်လိုအခြေအနေမျိုးမှာကျွန်တော်တို့ရဲ့ character လေးကိုဘယ်လိုမျိုးသွားချင်တာလဲပေါ့နော်ဒါပါတော့ဘယ်လို position မျိုးမှာဘယ်လိုအနေထားမျိုးလေးသွားချင်တာလဲသူ့ကိုကျွန်တော်တို့က control statement တစ်ခုပေါ့အဲ့လိုပုံစံမျိုးပေးချင်တယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ကဒီ control block လေးကိုသုံးရတယ်ပေါ့ဒီ sensing block ကတော့ရှင်းတယ်ပေါ့နော် sensing block ကဒါကကျွန်တော်အခုလောဆယ် character လေးတစ်ခုရှိလို့ပေါ့ဒါတော့ character တစ်ခုထပ်ပို့ပြီးတော့မှကျွန်တော်တို့ကထိတယ် character တစ်ခုထပ်ပို့ခဲ့မယ်ဆိုလို့ရှိရင်ဗျာအဲ့ character တစ်ခုနဲ့တစ်ခုကကျွန်တော်တို့ဒီထိတဲ့ဟာကိုသိအောင်လို့နော်ဒီဘက် character နဲ့ဟိုဘက် character ကိုထိရဲဆိုတာသိအောင်လို့ပြီးစေချင်တယ်ဆိုလို့ရှိရင်เนาะဒီလို sensing block လေးတွေကိုကျွန်တော်ကသုံးလို့ရတယ်ပေါ့ဒါ operator block လေးကတော့ကျွန်တော်ဒီစားတာပြောက်တာပေါ့နော်ဒါရဲ့နောက်ပိုင်းကျွန်တော်သုံးရင်းနဲ့ဒါတွေအကုန်လုံးသုံးနည်းလေးနားရသွားလိမ့်မယ် variables တွေရောထုံးလက်ကောင်းမယ်ဒီ my blocks တွေထုံးလက်ကောင်းမယ်ပေါ့နော်အဲ့တော့အခုလောဆယ်ကျွန်တော်တို့ game ဆိုတာတခုပေါ့ animation video ဘောလုံးကန်တဲ့ animation video တွေတခုကျွန်တော်လုပ်ကြည့်မယ်အဲ့တော့အဲ့အတွက်ကျွန်တော်ကဘာလုပ်ရမလဲဆိုတော့ဒီဘက်က down လားလေးမှာရှိရဲ choose a surprise ဆိုတဲ့ဟာလေးရှိအဲ့ surprise ကိုကျွန်တော်ကနှိပ်လိုက်မယ်နှိပ်ပြီးတော့မှဒီထက်မှာ character တွေအများကြီးကြာလာလိမ့်မယ်ကျွန်တော်ကနေပြီးတော့ဘောလုံးကန်တဲ့ animation ကိုလုပ်မှာဖြစ်တဲ့အတွက်ဘာကိုရှာတော့မှလဲဆိုတော့ခါကျတော့ဒီထက်မှာဘောလုံးကန်တဲ့ characters လေးတွေရှိမှာပေါ့အဲ့ဒါလေးကျွန်တော်တို့ရှာကြည့်အောင်အခုလောဆယ် line ကတိတ်ပြီးတော့မတက်တော့ခါကျတော့characters တွေမပေါ်ဘူးဖြစ်နေတာပေါ့နော်တစ်ဆက်တည်းပြောလိုက်ရပါဦးဒီ characters ကိုကျွန်တော်ကဘာလို့ခေါ်လဲဆိုတော့ခါကျတော့ surprise လို့ခေါ်ရပေါ့ဒါကြောင့်မို့နောက်ပိုင်းနေကျွန်တော် surprise လို့ပဲကျွန်တော်သုံးလို့မှာပဲပေါ့နော်ဒါတွေကတော့ကျွန်တော် surprise လို့ခေါ်တယ်ဟို line ပြန်တက်လာပြီဆိုတော့ချက်ကြည့်အောင်okay ဒီထက်ကနေပြီးတော့မှဘောလုံးကန်တဲ့ characters တွေတခုကိုကျွန်တော်ယူလိုက်ဒီထဲမှာသူ category လေးတွေတော့ခွဲထားတာရှိတယ်အဲ့တော့ကျွန်တော် people ဆိုတဲ့ထဲကိုသွားလိုက်ဘက်ထဲမှာဟုတ်ပြီ ban ဆိုတဲ့ characters လေးကိုကျွန်တော်ကနေပြီးတော့မှရွေးချယ်လိုက်မယ် okay ban ဆိုတဲ့ character တွေရွေးချယ်လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ဒီပေါ့နော်stage ပေါ်မှာပေါ့ဒါကြီးကိုကျွန်တော် stage လို့ခေါ်ရပါ stage ပေါ်မှာဒီ ban ဆိုတဲ့ character တွေတခုတက်လာပြီပေါ့အဲ့တော့ခုနကကျွန်တော်ကြောင်လေးကမလိုတော့တာဖြစ်တဲ့အတွက်ကြောင်လေးကိုကျွန်တော် select လုပ်မယ်လုပ်ပြီးသွားတာနဲ့ဒီမှာအများကြီးလေးနှိပ်လိုက်တယ်ဆိုလို့ရှိရင်ကြောင်လေးကမရှိတော့ okay ဟုတ်ပြီအဲ့အခါကျကျွန်တော်ကဒီဘောလုံးကန်တဲ့ character လုံးမှာဖြစ်တဲ့ animation လေးတွေလုံးမှာဖြစ်တဲ့အတွက်အခုလောဆယ်ကန်မဲ့ဒီဘောလုံးသမားတော့ရောက်လာပြီပေါ့နော်အနောက်ကဒါပေမဲ့နောက်ကကျွန်တော်တို့တကယ်ကန်မဲ့ကွင်းကိုတော့ကျွန်တော်ချိန်ဖို့လိုတယ်အဲ့အခါကျတော့ကျွန်တော်အဲ့ background ချိန်ဖို့လိုတယ်ပေါ့ဗျာအဲ့ background ကိုကျွန်တော်ဒီထဲမှာဘယ်လိုသုံးလုံးလာလဲဆိုတော့ကျတော့ backdrop လို့ကျွန်တော်သုံးနေဦးမယ်ပေါ့အဲ့ကျွန်တော် backdrop ရွေးချယ်ချင်တယ်ဆိုလို့ရှိရင်ဒီ surprise library ရဲ့ဘေးနားမှာ backdrop library လေးရှိတယ် backdrop library လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်တဲ့အချိန်မှာကျွန်တော်ဒီထဲမှာရှိတဲ့ backdrop တွေအများကြီးကျွန်တော်ကြားလာလိမ့်မယ်အဲ့ကျွန်တော် auto ဖြစ်မယ်ထင်တယ်နော်အဲ့တော့ auto ကိုကျွန်တော်ရွေးလိုက်မယ်
ရွေးလိုက်တဲ့အချိန်မှာအဓိကအဲ့ထက်မှာဘောလုံးကန်တဲ့ဟာလေးချက်ကြည့်အောင် okay ဒီမှာက baseball basketball queen နေရှိမယ် beach video bench ဘာညာ great hey jungle ဒီ outdoor မှာတော့မပါဘူးပေါ့နော်ဒါကျွန်တော် all လေး sports တွေကိုကျွန်တော်ကြည့်လိုက် sports ထဲမှာဆိုတော့ဒီမှာ sports ထဲမှာပါတယ် soccer 2ဆိုတဲ့ backdrop လေးရှိတယ်ဗျာအဲ soccer 2ရဲ့ backdrop လေးကိုကျွန်တော်ရွေးလိုက်မယ်ရွေးလိုက်တဲ့အချိန်မှာခုန band ရောကျွန်တော် နောက်ခံ backdrop လေးရောဒီမှာလုံးဝပြောင်းလဲသွားပြီဖြစ်ပါတယ်အဲ့တော့ဟုတ်ပြီစပြီးတော့မှကျွန်တော်ဘောလုံးကန်တဲ့ video လေးကျွန်တော်စပြီးမှလုပ်မယ်အဲ့တော့ကျွန်တော်ရဲ့ idea ကတော့ရှင်းတယ် band လေးကိုကျွန်တော်ကနေပြီးမှဒီဘက်ကမှထားမယ်ထားပြီးသွားလို့ရှိရင်ကျွန်တော်ဘောလုံးကိုအလဲကောင်မှထားမယ်ထားပြီးသူကဘောလုံးစီကိုရောက်ပြီးကန်လိုက်ပြီးဆိုရတဲ့ band နဲ့ဟိုဘက်ထဲကိုဝင်သွားမယ်အဲ့မှာဘောလုံးလေးကပျောက်သွားမယ်ပေါ့နော်အဲ့မှာသူကကိုရသွားမယ်ပေါ့ရိုးရှင်းလေးပဲဗျာအဲ့ animation video လုပ်မယ်အဲ့အတွက်နောက်ထပ် surprise တစ်ခုလုပ်သေးတယ်အဲ့ဒါဘာလေးလဲဆိုတော့ကျွန်တော်တို့နောက်ထပ်ဘောလုံးတစ်လုံးလုပ်တယ်okay ဘောလုံးတစ်လုံးဘောလုံးကန်တဲ့ဘောလုံးပေါ့ကန်တဲ့ဘောလုံး sports ထဲမှာပဲရှာကြည့်ရအောင်เนาะsports ထဲမှာဆိုလို့ရှိရင်တော့ဒီမှာ soccer ball လေးရှိရပါတော့ soccer ball လေးကိုကျွန်တော်တို့ကနေပြီးမှရွေးချယ်လိုက်မယ်ပေါ့နော်အဲ့တော့ကွင်းလည်လေးကိုကျွန်တော်ထားလိုက်ဟုတ်ပြီဗျအဲ့တော့ကျွန်တော်ကနေပြီးမှဟုတ်ပြီအဲ့တော့ band လေးကိုကျွန်တော်ကနေပြီးအလဲကောင်ရောက်အောင်သွားမယ်သွားပြီးသွားလို့ရှိရင်ဘောလုံးနဲ့ band နဲ့ထိလိုက်ပြီးဆိုတော့ band နဲ့ဘောလုံးကနေပြီးတော့လွင့်သွားမယ်ပေါ့အဲ့ style နဲ့ကျွန်တော်လုပ်ထားတာပေါ့အဲ့တော့ဟုတ်ပြီဒီမှာထပ်ပြီးတော့မှသွားဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ကဘာကိုရှင်းပြဖို့လိုပြီလဲဆိုတာကျတော့ xy လေးကိုကျွန်တော်တစ်ချက်ပြန်ပြီးတော့မှရှင်းပြဖို့လိုပြီပေါ့နော်ဒီမှာ x value ရှိတယ် y value ရှိတယ်ကျွန်တော်အရင်ဆုံးမပြောပြခင်အကုန်လုံးရှင်းအောင်ကျွန်တော်တခုပြမယ်ပေါ့နော်ဒီမှာ xy grid လေးယူလိုက်မယ်အဲ့ဒီ xy grid လေးကကျွန်တော်ကရှင်းတယ်ဗျာဒီ xy grid လေးကဘာလေးလဲဆိုတော့ခါကျကျွန်တော်တို့ကျောင်းမှာသင်ခဲ့တဲ့ကျွန်တော်ဟောပါနော်သင်္ချာသဘောတပါပါပဲအဲ့တော့ဒီအလဲကောင်မှာဒီ screen ရဲ့ဒီအလဲကောင်မှာရှိရသည် a0 y0 ပေါ့အဲ့တော့ကျွန်တော်ကနေပြီးဒါဘန်မှာပေါ့နော်ကျွန်တော်ကဒီ a0 ကျွန်တော် y0 ပေးလိုက်ပြီဆိုတော့ဒီဘန်နဲ့ဘန်ကအလဲကောင်မှာရောက်လာအဲ့တော့သေချာပေါက်တစ်ခုတည်းက x တန်ဖိုးက0 y တန်ဖိုး0ဖြစ်ခဲ့တယ်ဆိုလို့ရှိရင်เนาะသေချာပေါက်ဒီဘန်ကအလဲကောင်မှာသူကသေချာပေါက်ရှိနေတယ်ဟုတ်ပြီကျွန်တော်ဒီမှာ x value လေးတွေတစ်ဖြည်းဖြည်းနဲ့တိုးကြည့်အောင် x value ကျွန်တော်100လောက်ထားလိုက်မယ်ဗျာထားလိုက်ပြီဆိုမှလည်းဒီဘန်နဲ့ဘန်ကဘယ်ကိုရောက်သွားပြီလဲဆိုတော့ကျွန်တော်ရဲ့ screen ရဲ့ညာဘက်ကိုသူကကတ်သွားပြီအဲ့တော့ဟုတ်ပြီအဲ့တော့100နေပြီးကျွန်တော်150ထားလိုက်မယ်150ထားလိုက်ပြီဆိုတော့ဒီဘန်ကကျွန်တော်ရဲ့ screen ရဲ့ညာဘက်ကိုဖြည်းဖြည်းချင်းကတ်သွားတယ်အဲ့တော့ဆိုလိုချင်တာဒီ x value သူကများသွားလေဘာလုပ်ပေးရလဲဆိုတော့screen ရဲ့ညာဘက်ကိုဖြည်းဖြည်းချင်းကတ်သွားမယ်ပေါ့အဲ့တော့ဟုတ်ပြီဒီမှာသူ့ရဲ့မှာဘေးမှာရေးထားဆိုလို့ရှိရင်เนาะဒီဘက်ထောင်ဆုံးဒီ x value က240တိရှိတယ်ပေါ့အဲ့တော့ဒီဘက်ထောင်ဆုံးရောက်သွားမယ်ဆိုလို့ရှိရင် x value က240တိရှိမယ်ဒီဘက်ထောင်ဆုံးရောက်သွားမယ်ဆိုရင် x value ဒီကျွန်တော်တို့ဒီ negative 240ရှိမယ်ဘာလို့လဲဆိုတော့ခါကြတော့ x value ကိုကျွန်တော်တို့ကဖြည်းဖြည်းချင်းနဲ့ short သွားလေဘာဖြစ်သွားမလဲဆိုတော့ခါကြတော့ screen ရဲ့ဘက်ကိုကတ်သွားလေဖြစ်သွားမှာပေါ့ဟုတ်ပြီကျွန်တော်ဒီမှာ negative value တခုပေးလိုက်မယ်အဲ့ဆိုလို့ရှိရင်ကျွန်တော်ကအလဲကောင် sorry ကျွန်တော်တို့ screen ရဲ့ဘယ်ဘက်ကိုကတ်သွားမယ်အဲ့တော့ဟုတ်ပြီ x value ကဘာကိုစားပြုရလဲဆိုတော့ခါကြတော့ကျွန်တော်တို့ရဲ့ surprise လေးကို screen ရဲ့ညာဘက်ကိုသွားမှာလားဘယ်ဘက်ကိုသွားမှာလားဆိုတဲ့ပုံမှာမူတည်ပြီးတော့မှသူကကျွန်တော်ရွေးချယ်တာဖြစ်တယ်ပေါ့ဟုတ်ပြီအဲ့ပြီးတော့ကျွန်တော် y value အကြောင်းပြောမယ်ဗျာအဲ့တော့ x value ကကျွန်တော်တို့က vertical row ရလှူရှာမယ်ဆိုလို့ရှိရင် y value ကတော့ကျွန်တော်တို့ up and down ပေါ့နော် screen ရဲ့ကျွန်တော်အပေါ်တက်မှာလားအောက်ဆင်းမှာလားပုံမှာမူတည်ပြီးတော့မှကျွန်တော်တို့က y value ကျွန်တော်သတ်မှတ်တယ်အဲ့တော့ဟုတ်ပြီ y value ကိုကျွန်တော်တို့က positive များပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ surprise ကအပေါ်ကိုကတ်သွားမှာဖြစ်တယ်။ y value ကိုကျွန်တော်တို့ကနေပြီးတော့မှ short ပေးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ surprise ကအောက်ကိုရောက်သွားမှာဖြစ်တယ်။ဟုတ်ပြီအဲ့ဆို y value 0ဆိုလို့ရှိရင်သိကြတယ်ကျွန်တော်တို့ဒီအလဲကောင်မှာရှိနေမှာဖြစ်တယ်။အဲ့တော့ကျွန်တော်က x value y value ကိုကျွန်တော်သုံးပြီးတော့မှ surprise လေးကိုကျွန်တော် screen ပေါ်မှာဘယ်နေရာမှာပေါ်ခြင်းလဲဘယ်လိုပုံစံမျိုးသွားခြင်းလဲဆိုတဲ့ပုံမှာဟိုကျွန်တော်ကရွေးချယ်လို့ရတယ်ပေါ့။အဲ့တော့ဒီ surprise လေးကဒီ screen ပေါ်မှာသွားတဲ့ပုံစံလေး x value y value ပေါ်မှာကျွန်တော် 100% လုံးဝအမှီပို့ထားတယ်နော်။အဲ့တော့ဟုတ်ပြီအဲ့အခါကျတော့ကျွန်တော်ဒီဘက်ကအဲ့လောက်ဆိုလို့ရှိရင်တော့ကျွန်တော် xy value အကြောင်းလေးကိုနားလည်ပြီထင်တယ်အဲ့တော့ကျွန်တော်ဒီ backdrop ကနေပြီးတော့မှဒီ xy grid လေးကိုကျွန်တော်ဖြုတ်လိုက်မယ်ဖြုတ်ပြီးတော့မှကျွန်တော် soccer queen ကိုပြန်ပြီးတော့ပြောမှာပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့အရင်ဆုံးကျွန်တော်ကနေ ban ကိုကျွန်တော်ဘယ်ကိုရွှေ့မှာလဲဆိုတော့ကျွန်တော်ကဒီဘက်ဘေးဆုံးကနဦးစရွှေ့ထားမှာဖြစ်တယ်ပေါ့နော်ရွှေ့ထားပြီးတော့မှတော့ဘောလုံးကန်ပြီးဟိုဘက်ထဲကိုရောက်မှာနော်ကျွန်တော်ကစာတိုင်းမှာကျွန်တော် program run line မှာကျွန်တော်တို့ရဲ့ ban ကိုဘယ်ကိုထားရမလဲဆိုတော့ screen ရဲ့ညာဘက်ကိုထားအဲ့တော့သူ့ရဲ့screen ရဲ့ညာဘက်က position ကဘယ်မှာရှိနေရလဲဆိုတော့အခါကျတော့ညာဘောလုံးနဲ့တက်လိုက်မယ် x value က -244 နဲ့ y value က -31 မှာ sorry 31 မှာရှိနေမှာ
အဲ့ဒီအတွက်သူ့ကိုကျွန်တော်စာတိုင်းမှာ main ဒီ x က -204 y က-31 ကိုသွားမယ်ဆိုပြီးတော့မှပြောချင်တဲ့အတွက်ကျွန်တော်ကဒီမှာ motion plot ထဲကနေပြီးတော့မှ go to xy plot လေးကိုရွှေ့လိုက်တယ်အဲ့တော့ x value က -204 y value က -31 အများတိုင်း program စာတိုင်းမှာ main ဒီဘယ်ကိုသွားရမှာလဲဆိုတော့ခါကြတော့အဲ့ဒီနေရာကိုသွားပါဆိုပြီးတော့မှကျွန်တော်ကပြောချင်တဲ့အတွက်ဒီ plot လေးကိုကျွန်တော်စပြီးတော့မှသုံးလိုက်တယ်နော် okay ဟုတ်ပြီအဲ့တော့ခုနကကျွန်တော်ပြောခဲ့တဲ့ event blocks တွေအဲ့တော့နောက်တဲ့ event blocks ကိုကျွန်တော်ဆွဲသင်နိုင်မယ် one green flag လေးone green flag လေးက green flag လေးကဘာလို့ထားလဲဆိုတော့ခါကြတော့ green flag လေးကိုနှိပ်လိုက်လို့ရှိရင် go to x ဒီလောက်ကိုသွားပါ y ကိုဒီလောက်ကိုသွားပါဆိုပြီးပြောချင်တဲ့အတွက်ကျွန်တော်တို့ကဒီ one green flag ကိုသုံးလိုက်တယ်အဲ့ဒါလည်းဘယ်လို effect ဖြစ်မှာလဲဆိုတော့ခါကြတော့ဘန်နာလေးမှာပဲရွှေ့ပြကျွန်တော်ကဒီဘက်က down မှာ green flag ကိုနှိပ်လိုက်ပြီဆိုတာနဲ့တကယ်တည်ကြတဲ့ဘန်ကအဲ့နေရာကိုရောက်နေမှာဖြစ်တယ်အဲ့တော့ဒီ one green flag တို့ one space key press တို့ဘာလို့ကျွန်တော်ဘာလို့ခေါ်ရလဲဆိုတော့ event blocks လို့ခေါ်တယ် event blocks တွေကကြတော့ကျွန်တော်တို့ဒီ program တစ်ပုဒ်မှာကနဦးအစမှာကျွန်တော်ထည့်ပေးရတဲ့ blocks တွေဖြစ်တယ်အဲ့တော့ပြောချင်တဲ့တစ်ပုဒ်ကကျွန်တော်ကဘယ် action ကိုလုပ်လိုက်လို့ရှိရင်မင်းဘယ် code block တွေကို run မှာဆိုပြီးတော့မှသတ်မှတ်ချင်တယ်ဆိုလို့ရှိရင်เนาะကျွန်တော်က event blocks တွေကိုသုံးရတယ်အဲ့တော့ကျွန်တော်ကဟုတ်ပြီဘန်ကဘန်နာလေးမှာပဲရောက် green flag တွေကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့တေချာပေါက်ဒီဒီနေရာကိုရောက်နေမှာဖြစ်တယ်ပေါ့ okay ဟုတ်ပြီအဲ့တော့နောက်တစ်ဆင့်ကဘာလုပ်မှာလဲဆိုတော့ကျွန်တော်ရဲ့ဘန်ဒီscreen ရဲ့အလဲကောင်သွားတော့မှာဖြစ်တယ်screen ရဲ့အလဲကောင်သွားမှာဖြစ်တဲ့အတွက် exposition ကိုကျွန်တော်ကနေပြီးတော့မှဖြည်းဖြည်းချင်းရွှေ့ရတော့မှာဖြစ်တယ်နော်အဲ့အတွက်ဖြည်းဖြည်းချင်းရွှေ့ရမှာဖြစ်တဲ့အတွက်ကျွန်တော်ဘာကိုသုံးရမလဲဆိုတော့ glide ကိုကျွန်တော်သုံးလိုက်မယ်glide နဲ့ glide ဒီပေါ့နော် glide xy နဲ့ go to xy ကဘာကွာလဲဆိုတော့ go to xy ကသူကတနေရာနဲ့တနေရာ point တစ်ခုနဲ့တစ်ခုသွားတဲ့နေရာမှာသူကမမြင်အောင်သွားတဲ့လမ်းကြောင်းဖောက်ကနေသွားနေပြီးတော့မှအဲ့နေရာကိုပေါ်ပြီးတော့ပျောက်သွားတာဖြစ်တယ်ဒါပေမဲ့ glide ကလို့ပုံစံမျိုးမဟုတ်ဘူး glide ကသူကဘာကွာလာလဲဆိုတော့ခါကျတော့သူကတနေရာနဲ့တနေရာကိုသူကသွားတဲ့အချိန်မှာသူကသွားနေတဲ့ခြားထဲမှာလမ်းကြောင်းကိုမြင်ရတာဖြစ်တယ်အဲ့ဒီနှစ်ခုကွာခြားတာပေါ့အဲ့တော့ကျွန်တော်ကလည်းဒါကြောင့်မို့သူက go to နဲ့ glide နဲ့ကဘယ်လိုအမျိုးအသုံးပြုကြလဲဆိုတော့ခါကျတော့ go to ကိုကြတော့ starting point ကိုကျွန်တော်သတ်မှတ်တဲ့အချိန်မှာသုံးကြတာများတယ် glide ကတော့ခါကျတော့ခုနလိုမျိုး motion တစ်ခုလိုချင်တယ်ဟိုကမြင်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်က glide ကိုသုံးတယ်ပေါ့ okay တေချာပေါက်တစ်ခုဒီကကျွန်တော်တို့ကဟုတ်ပြီဇလန်းနဲ့ပြန်စားလိုက်အောင်ပေါ့နော်အဲ့တော့ကျွန်တော်ဘန်ကအလေကောင်မှာရှိတဲ့ဘောလုံးနေအောင်သွားမှာဖြစ်တဲ့အတွက်ဘာကိုရွှေ့လိုက်ရင်ရပြီလဲဆိုတော့ကျွန်တော်က exposition ကိုရွှေ့လိုက်ရင်ရတယ်တေချာပေါက်ဒီကလည်းကျွန်တော်တို့က0မှာရှိတယ်ပေါ့နော်အဲ့ exposition ကျွန်တော်0ထားလိုက်မယ်ဗျာ0ထားလိုက်ပြီဆိုတော့ဘန်တယ်တေချာပေါက်ဒီဘန်ဒီလေကောင်သွားပြီဖြစ်တယ်ပေါ့okay အဲ့ဆိုလို့ရှိရင်တော့ကနဦးစဘန်ကအလေကောင်သွားတဲ့ stage တော့ပြီးသွားပြီအဲ့တော့ပြီးသွားပေမဲ့မပြီးသေးတာပါဆိုတော့ဘောလုံးကတကယ်ကန်ထွက်မသွားသေးဘူးအဲ့တော့ဘောလုံးတကယ်ကန်ထွက်သွားလုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဘန်ကနေပြီးတော့မှဒီဘက်ကိုကျွန်တော်မှရွှေ့လိုက်မယ်soccer ball ပေါ့ဟုတ်ပြီတကယ်လို့ဘန်ကနေပြီးတော့မှ soccer ball ကိုထိရဲဆိုတာသိဖို့အတွက်လုပ်เสียရှိတယ်အဲ့ဒီအတွက်ကိုကျွန်တော်ကဘာလုပ်ပေးရလဲဆိုတာကြတော့ဒီ broadcast event blocksတွေကနေပြီးတော့မှ broadcast message ဆိုတာဒီတစ်ခုပို့လိုက် broadcast message ဆိုတာရှင်းတယ်ဗျာကျွန်တော်တို့စာပို့တယ်လို့ပဲတစ်ခုစာပို့လိုက်တယ်ဟိုဘက်ကလက်ခံရရှိရတာပဲပေါ့အဲ့တော့ message ကိုကျွန်တော်ကပို့မှာလဲဆိုတာကြတော့ okay kids ဆိုတဲ့ message ကိုပို့လိုက်တယ်ပေါ့ okay အဲ့နောက်ပြီးတော့ soccer ball ရှိကိုသွားမယ်အဲ့တော့ဘယ်အချိန်မှာ soccer ball လှုပ်ရှားမှာလဲဆိုတော့ကြတော့ band ကြီးကနေပြီးတော့ kids ဆိုတဲ့ message ကိုလက်ခံရရှိပြီးဆိုတာနဲ့တန်တယ်ဒီကောင်ကစပြီးတော့မှလှုပ်ရှားတော့မှာဖြစ်တာပေါ့ okay ဟုတ်ပြီအဲ့တော့ကျွန်တော်ကနေပြီးတော့မှ one eye receipt get ဟုတ်ပြီ kids ဆိုတဲ့ message ကိုလက်ခံရရှိပြီးသွားရင်ဘာလို့တော့မှာလဲဆိုတော့ကြတော့ကျွန်တော်ကအဲ့ soccer ball ဒီဟိုဘက်9တိုင်ကိုကျွန်တော်ကရောက်သွားမှာပေါ့အဲ့သွားမှာဖြစ်တဲ့အတွက်ဘာပဲသုံးတော့မှာလဲဆိုတော့ကြတော့ glide ကိုပဲကျွန်တော်ကသုံးတော့မယ် okay glide 1 second ကိုကျွန်တော်ဘယ်ကိုသွားမှာလဲဆိုတော့ကြတော့ဒီဘက်9တိုင်ကိုသွားမှာ okay ကျွန်တော်ရွှေ့ကြည့်အောင်ဒီဘက်9တိုင်အရောက်ဆိုလို့ရှိရင် okay maybe 203ပေါ့နော်အဲ့203ကို hit ဆိုတဲ့ message ကိုရောက်ရှိပြီးရတဲ့ဘန်နဲ့သွားပါဆိုပြီးတော့မှကျွန်တော်ကညွှန်လိုက်မှာဖြစ်တယ်ပေါ့ okay စမ်းကြည့်အောင်ဟုတ်ပြီနေလိုက်လို့ရှိရင်တော့ graphic page ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်ကဘန်မှာပဲ starting point ကိုလောက်ထားတာဖြစ်တယ်ဒါပေမဲ့ soccer ball ကိုကျွန်တော်လောက်ထားတာမရှိဘူးအဲ့ဒီအတွက်ကျွန်တော်က graphic page ကိုနှိပ်လိုက်ပြီးဆိုတာနဲ့ဒီပိုင်းနဲ့ starting point သတ်မှတ်မယ်အဲ့တော့ဘာ block ကိုပဲသုံးပါလဲဆိုတော့ go to xy block ကိုပဲသုံးမယ်ဟုတ်ပြီမင်းဘယ်ကိုပြန်လာမှာလဲဆိုတော့ခါကြတော့ x0 ကိုမင်းပြန်လာခဲ့okay အဲ့ဆိုလို့ရှိရင်เนาะကျွန်တော်ကဘယ်ဟာပြီးသွားပြီလဲဆိုတော့ခါကြတော့ဘောလုံးကန်တဲ့ animation ခါလေးတခုပြီးသွားပြီပေါ့
programming လုပ်တယ်လို့ဆိုလို့ရှိရင်ကျွန်တော်ရုပ်ရှင်ထဲမှာလို့ပေါ့ဗျာblack screen ပေါ်မှာစာကြောင်းတွေအများကြီးရိုက်ပြီးတော့မှအခက်အခဲကြီးလောက်ရမယ်လို့စိတ်ထဲမှာတွေးထင်ကြတာများတယ်ပေါ့ okay အဲ့ဒါလည်းတစ်ပိုင်းရှိပါတယ်ပေါ့နော်အခုလောဆယ်ကျွန်တော်လုပ်ပြသွားတဲ့ဟာဆိုလို့ရှိရင် block coding လို့ခေါ်တယ်ပေါ့block coding ဆိုတာကတော့ခုနလိုမျိုး test တွေလိုမျိုးရိုက်ထည့်စရာမလိုဘဲနဲ့ block by block ပေါ့နော်ကိုလောက်ရမယ့် sequencing လေးကိုတစ်ဆင့်ချိတ်ဆက်ပြီးတော့မှကိုလိုချင်တဲ့ output တစ်ခုရအောင်ဖန်တီးလို့ရတယ်မျိုး block coding တွေနဲ့သုံးချပြီးတော့မှcomputer programming ကိုလည်းစိတ်ဝင်စားမယ်ဒါပေမဲ့ခုနကလိုမျိုး test coding ကလည်းခက်တယ်လို့ထင်မယ်ဒါပေမဲ့ block coding ကိုလည်းလေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်စီမှာသင်တန်းအပ်လို့ရပါတယ်ကျွန်တော် online class လေးလည်းကျွန်တော်ဖွင့်ဖို့ရှိပါတယ်ဘာလားလေလောက်ကိုကျွန်တော်ဖွင့်ပေးဖို့များပါတယ် okay ကျွန်တော်ချမ်းမြေဖြစ်ပါတယ် coding မိုင်းကိုသင်ကြားပေးနေတဲ့ coding instructor တယောက်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ